မြစည်းမပရိသတ်များလုံးပဲမင်္ဂလာပါ။ဩဂတ်စ်လ26ရက်နေ့မွန်းလွဲ12နာရီမြစည်းမညူစာဝါမြစည်းမသတင်းစီစဉ်ကနေကြိုဆိုပါရစေ။ကျွန်တော်ဆိုင်ခမ်းပါ။အခုတင်ဆက်ပေးမယ့်သတင်းတွေကတော့မောင်တော်မြို့ကိုမကြခင်အလုံးစုံထိန်းချုပ်နိုင်တော့မယ်လို့အေအေဆိုတဲ့သတင်း။လက်ဗရန်မြို့နယ်တိုက်ပွဲတွင်စစ်ကောင်စီတပ်သား20ဦးသေဆုံးပြီး10ဦးဖမ်းမိတဲ့သတင်း။မြင်းကြံမှာကင်းလင်နေတဲ့စစ်ကောင်စီရင်နှန်းကိုကာကွယ်ပူးပေါင်းတပ်ဖွဲ့တိုက်ခိုက်တဲ့သတင်း။အိန္ဒိယနိုင်ငံမှာမြန်မာငွေ 3,500 ကျော်ဖမ်းမိတဲ့သတင်းပါဝင်တခြားစိတ်ဝင်စားပွဲနဲ့အရေးကြီးသတင်းတွေကိုတင်ဆက်ပေးသွားမှာပါ။အာရခဒေတာတွင်တိမ့်ပိုက်ရန်ကြံရှိနေတဲ့မောင်တော်မြို့နဲ့ဂျိန်နလီမြို့မှာရှိတဲ့စစ်ကောင်စီရဲ့နောက်ဆုံးလက်ကျန်စခန်းတွေကိုအာရခတပ်တော် AA ကတခုမကြံထိုးစစ်ဆင်တိုက်ခိုက်နေကမောင်တော်မြို့ကိုလည်းမကြခင်အလုံးစုံထိန်းချုပ်နိုင်တော့မယ်ဖြစ်ကြောင်း AA ကထုတ်ပြန်ပါတယ်။ဩဂတ်စတာ၄ရက်နေ့ကစတင်ခဲ့တဲ့မောင်တော်မြို့တိုင်းတိုက်ပွဲဟာနှစ်ပတ်ခန့်ရှိပြီဖြစ်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့သူတို့ရဲ့လက်အောက်ခံတပ်ဖွဲ့ဝင်တွေဟာအထိခိုက်အကြဆုံးတွေနဲ့ထွက်ပြေးတာလက်နက်ချညံ့ခံတာတွေကိုဇက်တိုက်ပြုလုပ်လာနေကြောင်းဩဂတ်စတာ၂၄ရက်နေ့ကထုတ်ပြန်ခဲ့တာဖြစ်ပါတယ်။စစ်ကောင်စီရဲ့လက်ကျန်ခံစစ်နေရာတွေထိုးစစ်ဆင်တိုက်ခိုက်နေပြီးမြို့တိုင်းတိုက်ပွဲဟာပြင်းထန်နေစေလို့ထုတ်ပြန်ချက်မှအတည်ပြုထားပါတယ်။မောင်တော်မြို့သိမ်းတိုက်ပွဲတွင်လက်နက်ခဲရဲများစွာကိုသိမ်းဆီးရမိခဲ့ပြီးမြို့မရဲစခန်းကဒူရဲမူရဲအုပ်နဲ့ရဲတပ်ဖွဲ့ဝင်စုစုပေါင်း10ဦးလက်နက်ချအလင်းဝင်ပြီးစစ်ကောင်စီတပ်သား36ဦးကိုလည်းစစ်တုပ်ပန်းဖြစ်ဖမ်းမိခဲ့တယ်လို့ AA ထုတ်ပြန်ထားတဲ့ဓာတ်ပုံတွေအရသိရပါဗျ။ဒါပြင်တန်တွဲမြို့နယ်ကက်လျက်ရှိတဲ့ဂျိန်နလီမောင်ရွှေလေးကွင်းဝိုင်းစားတဲ့နေရာတွေမှာဖြစ်ပွားတဲ့ပြင်းထန်တိုက်ပွဲတွေမှာစစ်ကောင်စီတပ်ဖက်ကကြီးရည်လေးစုပေါင်းပြီးပြန်လည်ခုခံလျက်ရှိတယ်လို့သိရပါဗျ။အေအနေနဲ့အရင်စီရီမန်းချက်တွေအတိုင်းအာရခဒေတာအတွင်းလက်ကျန်မျိုးတွေကိုမျိုးသိမ်းတိုက်ပွဲဆင်နွှဲရင်းလက်နက်ချအညံ့မခံပဲခုခံနေတဲ့ရန်သူစခန်းတိုင်းကိုဆက်လက်ချေမုံသွားမှာဖြစ်ကြောင်းလဲထုတ်ပြန်ချက်မှအတည်ပြုထားပါတယ်။ပဲခူးတိုင်းလက်ဗရန်မျိုးနယ်အတွင်းစစ်ကောင်စီစစ်ကြောင်းကိုကာကွယ်ပူးပေါင်းတပ်ဖွဲ့ကတိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်သား20ဦးသေဆုံးပြီးစစ်တုပ်ပန်း10ဦးကိုဖမ်းဆီးရမိခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနပြည်သူ့ကာကွယ်ရေးတပ်မတော် PDF စေယုံချုပ်ကဩဂတ်စ်လ24ရက်နေ့မှာထုတ်ပြန်ပါတယ်။လက်ဗရန်မြို့နယ်ပဲခူးရိုးမှရင်ငန်ကျေးရွာနီးမှာအင်အား100ကျော်ပါတဲ့စစ်ကြောင်းကိုပြည်သူ့ကာကွယ်ရေးပူးပေါင်းအဖွဲ့ကဩဂတ်စ်လ24ရက်နေ့မှာတိုက်ခိုက်ခဲ့တာဖြစ်ပါတယ်။တိုက်ပွဲတွင်စစ်ကောင်စီတပ်ဖက်ကတေဆုံဖမ်းမိသူတွေနဲ့လက်နက်ခဲယံတွေအပြင်ငွေသားကျပ်25သိန်းကျော်နဲ့ဖုန်းရှစ်လုံးကိုတင်စီနိုင်ခဲ့တယ်လို့ထုတ်ပြန်ချက်ကဖော်ပြပါရယ်။အဲ့ဒီတိုက်ခိုက်မှုကိုတာယာဝတီခရိုင်တပ်ရင်း383တပ်ခွဲ2356နဲ့တပ်ရင်း383တို့ကပူးပေါင်းကြားဖြတ်တိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါရယ်။တိုက်ပွဲပြီးမှာရန်သူစစ်ကြောင်းအထိနာဆုတ်ခွာသွားခဲ့တယ်လို့ပြည်သူ့ကာကွယ်တပ်မတော် PDF စေယုံချုပ်ရဲ့ထုတ်ပြန်ချက်မှာဖော်ပြပါရယ်စစ်တောင်းမြေဝမ်းစိုးမိုးရေးနဲ့ဘကိုးရုံးမှထိုးဖောက်ရေးစစ်ရေးစီမံချက်တွေချမှတ်ထားပြီးစစ်ရေးလှုပ်ရှားမှုတွေဆောင်ရွက်လျက်ရှိတယ်လို့အမျိုးသားညွတ်ရေးအစိုးရ NUG ကာကွယ်ဝန်ကြီးဌာနကအတည်ပြုထားပါရယ်မန္တလေးတိုင်းမြင်းကျံမြို့တောင်ဘက်မှာရှိတဲ့တောင်ရှိဂိတ်နမ်းမြင့်အနီးမှာကင်းလဲ့လာတဲ့ရင်နှန်းကိုကာကွယ်ပူးပေါင်းတပ်ဖွဲ့ကတိုက်ခိုက်ခဲ့ရမှာအထိခိုက်များပြားပြီးကားတစ်စီးထားခဲ့ကထွက်ပြေးသွားတယ်လို့မြင်းညက်ခရိုင်အမှတ်ကိုတရင်စီကနေသိရပါဗျ။စစ်ကောင်စီရင်နှန်းမှာတံပြားကကား2စီးကားလေး6စီးပါဝင်ပြီးစစ်ကောင်စီတပ်နဲ့ပြူစောထီးခမန်းအင်အား60ခန့်ပါရှိကဩဂတ်စ်လ24ရက်နေ့မနက်7နာရီအချိန်မှာတိုက်ခိုက်ခံခဲ့ရတာဖြစ်ပါတယ်။ကြိုတင်သတင်းရရှိတာကြောင့်အတင်းဆောင်ပြီးတိုက်ခိုက်ခဲ့တာပါ။စစ်ကောင်စီတပ်ဖက်ကအထိခိုက်များသွားတာကြောင့်တံပြားကကားထားပြီးထွက်ပြေးသွားတာလို့မြင်းညံခရိုင်အမှတ်ကိုတက်ရင်ပြန်ကြားရေးတာဝန်ရှိသူကိုမိုက်ခဲကမျက်စိမှောက်ကိုပြောပါရယ်အဲ့ဒီတိုက်ခိုက်မှုမှာနှစ်ဖက်အပြန်အလှန်ပစ်ခတ်မှုမိနစ်30ခန့်ဖြစ်ပွားခဲ့ပြီးနောက်စစ်ကောင်စီတပ်ထားရစ်ခဲ့တဲ့တံပြားကကားကိုကာကွယ်တပ်ဖွဲ့တွေကရယူဖို့ကြိုးစားတဲ့အချိန်လေကြောင်းပစ်ကူနဲ့တပ်ကူတွေရောက်ရှိလာတာကြောင့်ကာကွယ်တပ်တွေဘက်ကပြန်လည်ဆုတ်ခွာခဲ့ရတယ်လို့သိရပါရယ်အဲ့ဒီတိုက်ခိုက်မှုကိုမြင်းညံခရိုင်အမှတ်ကိုတက်ရင် MPD အမှတ်1တက်ရင်နဲ့စွန်ရဲပျောက်ကြားတပ်ဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်ပြီးကာကွယ်တပ်ဖွဲ့ဝင်တွေဘက်ကအထိခိုက်မရှိစုခွာနိုင်ခဲ့တယ်လို့သိရပါဗျ။စစ်ကောင်စီတပ်တွေထားသွားတဲ့တံပြားကကားကိုစစ်ကောင်စီတပ်ဖွဲ့ကပဲညာဘက်မှာပြန်လည်ယူဆောင်သွားတယ်လို့သိရပါဗျ။မြင်းညံခရိုင်ထူးစစ်စင်ရေး MDS ကိုအချိန်မြင့်လှုပ်ဆောင်သွားမှာဖြစ်တာကြောင့်မိဘပြည်သူတွေအနေနဲ့မြင်းကျံနှထိုးကြီးတောင်တာလမ်းပိုင်းကိုမလိုအပ်ဘဲတွာလာခြင်းမပြုကြဘို့မြင်းကျံအခြေဆိုင်တပ်ရင်းတွေကမေတ္တာရပ်ခံထားပါတယ်။အိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်မှာကျပ်1000တန်နဲ့ကျပ်9000တန်မြန်မာငွေစက်ကိုကျပ်2555သိန်းကျပ်ဖမ်းဆီးရမိခဲ့တယ်လို့အိန္ဒိယစစ်တပ်အာတန်ရိုင်ဖယ်ကဩဂတ်စ်လ25ရက်နေ့မှာထုတ်ပြန်ပါတယ်။
မီဇိုရန်ပြည်နယ်ကြံဖိုင်းခရိုင်ကကြေးရွာမှာကြိုတင်တရင်ရရှိထားတဲ့အိုက်ဇောကနေအိန္ဒိယမြန်မာနယ်စပ်ဇောကော့တာကြေးရွာဘက်ကိုပြေးဆွဲနေတဲ့မော်တော်ယာဉ်တွေကိုအာတန်ရိုင်ဖယ်နဲ့အကောက်ခွန်ဌာနကဩဂတ်စ်လ22ရက်နေ့မှာစစ်ဆေးတဲ့အချိန်မြန်မာကျပ်ငွေတွေကိုဖမ်းဆီးမိကြတာဖြစ်ပါတယ်။အိန္ဒိယနိုင်ငံတွင်နိုင်ငံခြားငွေကိုတရားမဝင်ကင်ဆောင်တည်ယူတဲ့အတွက်ဖမ်းတာပါ။သူ့တိုင်းပြည်အတွက်ရူဘီငွေတောင်အကန့်အသတ်နဲ့ကင်ဆောင်ရတာလေလို့မီဇိုရန်ပြည်နယ်မှာရောက်ရှိနေတဲ့မြန်မာပြည်သားတအူးကမျက်စိမှောက်ကိုပြောပါတယ်။အိန္ဒိယရူပီ 63.10 သိန်းတန်ဖိုးရှိတဲ့မြန်မာငွေတွေနဲ့အတူအိုက်ဇောလုံးလီနဲ့ကြံဖိုင်မြို့ကဒေတာကန်6ဦးကိုဖမ်းဆီးထားတာဖြစ်ပါတယ်။အဲ့ဒီငွေတွေဟာဒေတာကန်တွေနဲ့ဘလို့ဆက်ဆက်တာကိုမသိရှိရသေးဘဲမြန်မာပြည်အတွက်တော်လှန်ရေးရန်ပုံငွေတွေဖြစ်တယ်ဆိုရင်နှမျောစရာကောင်းတယ်လို့မီဇိုရန်ရောက်မြန်မာပြည်သားတွေကမှတ်ချက်ပြုပြောဆိုပါတယ်။ငွေဆက်ကူတွေနဲ့အတူဖမ်းဆီးထားတဲ့6ဦးကိုတရားဥပဒေအရအရေးယူနိုင်ဖို့ကြံဖိုင်မြို့ရဲတပ်ဖွဲ့စီလွှဲပြောင်းပေးထားတယ်လို့သိရပါတယ်။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်အိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်မှာမြန်မာနိုင်ငံသားစစ်ဘေးရှောင်3000ကျော်ခိုးလုံနေတယ်လို့ဒေသခံပြည်နယ်အစိုးရမှတ်တမ်းတွေအရသိရှိရပါတယ်။စကိုင်းတိုင်းစကိုင်းမြို့နယ်မင်းကွန်းဒေသများသိမ်းတံဖျားအနီးမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီဘက်က5ဦးသေဆုံးတယ်လို့ယူနီကွန်းပြောက်ကြားတပ်ဖွဲ့ဝင်တူကပြောပါတယ်။မင်းကုန်းဒေသကိုဖျက်တမ်းသွားလာနေတဲ့ပြည်သူတွေစီကနေငွေကြေးတွေအနိုင်ကျင့်ကောက်ခံနေတဲ့တပ်ဖွဲ့ဖြစ်တာကြောင့်ဩဂတ်စ်လ22ရက်နေ့မနက်9နာရီခန့်မှာဝင်ရောက်တိုက်ခိုက်ခဲ့တာလို့ယူနီကွန်းပျောက်ကြားတပ်ဖွဲ့ကဆိုပါတယ်။စစ်တပ်ဘက်ကဒဏ်ရာရတာတွေလည်းရှိတယ်။ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဘက်က2ဦးအပြင်ထံဒဏ်ရာရခဲ့တယ်လို့ယူနီကွန်းပျောက်ကြားတပ်ဖွဲ့ကပြောပါတယ်။အဲ့ဒီတပ်ဖွဲ့ဟာအင်အား30နီးပါးနဲ့မြာသိန်းတံဖျားအနီးမှာတပ်ဆွဲပြီးမင်းကုန်းဒေသအနီးပဝင်းကျင်ကိုစစ်ကြောင်းထိုးမီးရှို့နေတဲ့တပ်ဖွဲ့ဖြစ်တယ်လို့ကာကွယ်ရေးတပ်ကဆိုပါတယ်။တပ်ဆွဲထားတဲ့စခန်းထဲထိဝင်ရောက်တိုက်ခိုက်နိုင်ခဲ့ပေမဲ့လည်းမြာသိန်းတံဖျားရှင်ပြန်တော်ဘော်ကနေဖျားကိုအကာအကွယ်ယူပြီးစစ်ကောင်စီတပ်ဖက်ကပြစ်ခတ်နေတာကြောင့်ပြန်လည်ဆုတ်ခွာခဲ့ရတယ်လို့သိရပါတယ်။အဲ့ဒီတိုက်ခိုက်မှုကိုကာကွယ်ရေးတပ်ဖွဲ့၉ဘွဲကပူးပေါင်းလုပ်ဆောင်ခဲ့တာပါ။တိုက်ခိုက်ခံရတဲ့စစ်ကောင်စီတပ်ဖွဲ့ဟာဩဂတ်စ်လ25ရက်နေ့မှာဒေသခံ9ဦးကိုဖမ်းဆီးခဲ့ပြီးမြန်သိန်းတံဖျားအနီးမှာပဲအင်အားဖြည့်ပြီးပြန်လည်တပ်ဆွဲထားတယ်လို့သိရပါတယ်你那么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 你那မြစီမနျူးဆာဝါမြစီမသတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးထူးတင်ရှိပါတယ်ခင်ဗျာ